အားလုံးကိုယေရှုနာမ၌မင်္ဂလာပါအပ်ပါတယ်ဒီနေ့အစည်းအဝေးနှစ်ထောင်နဲ့နှစ်ဆယ်ဇွန်လနှစ်ဆယ်နှစ်ကိုယေနေ့ဖြစ်ပါတယ်ကျွန်တော်ဝင်ခန်းနေတဲ့အကြောင်းအရာလေးကတော့ဆွေခန္ဓာကနေစာဆုပ်ကပြုလို့တဲ့ဝိညာဉ်အာဟာရအကြောင်းများကိုပြန်ဝင်ခန်းနေတာဖြစ်ပါတယ်ဝိညာဉ်အာဟာရအပိုင်း27ဒီကနေ့ဝင်ခန်းမှာဖြစ်ပါတယ် ဒီကနေ့ကျွန်တော်ရုပ်ကြည့်သူများစာဖတ်ပြီးတော့မှဒီဆောက်ဆရာဖြစ်ဖို့ခွန်အားယူဖို့ရတွေ့အဲ့ဒီနှုတ်ကပတ်တော်အားဖြင့်ဝိညာဉ်အာဟာရအကြောင်းကိုဝင်ခန်းနေတာဖြစ်ပါတယ်ကျွန်တော်တို့ရဲ့အဖွဲ့အစည်းလေးကတော့မြန်မာကျေးဇူးတော်တာသနာပြုလုပ်ငန်းဖြစ်ပါတယ်မြန်မာ Grace Ministry ဖြစ်ပါတယ်ကျွန်တော်တို့မင်းစထရီမှာအသက်တည်တင်တန်းရှိပါတယ်တပည့်တော်ဖြစ်တင်တန်းရှိပါတယ် leadership training လည်းရှိပါတယ်အဲ့ဒါကြတော့အမှုတော်ဆောင်များအတွက်ဖြစ်ပါတယ်ကျွန်တော်တို့ဘီမင်းဘွဲကိုကျွန်တော်တို့ပေးနေတာဖြစ်ပါတယ်ဒီနေ့ဆိုလို့ရှိရင် 23မြောက်ကျွန်တော်တင်သားဖွင့်မှာဖြစ်ပါတယ်ဒါကြောင့်ဖျားကဲလို့တော့ရှိရင်ကျွန်တော်တို့ပြန်လည်ဖွင့်လင့်နိုင်ဖို့ရအတွက် နေနေရရမှာရှိကြတဲ့ညီကောင်မတို့မာဒီကစူတောင်းပေးဖို့ရအတွက်ကျွန်တော်မေတ္တာရခံလိုပါတယ်ဒီကနေ့ဝင်ခမ်းမဲ့အကြောင်းအရာကတော့ကျွန်တော်တို့ယုံကြည်သူတိုင်းကြုံတွေ့ရတဲ့လူကြီးရဲ့ပြစ်တင်ခြင်းကြက်ရက်ခြင်းဝေဖန်ခြင်းခံရတဲ့အခါမှာကျွန်တော်တို့အင်မတန်မှခံရခဲ့ပါတယ်မဟုတ်ပဲလေ ခံရတဲ့အခါမှာကျွန်တော်တို့တော်တော်ပဲခံပြင်းပါတယ်ကျွန်တော်တို့အကြောင်းဆုံးကလည်းလူဒီကကျွန်တော်တို့ကိုပြစ်တင်တာဆွဆွဲတာကြဲ့ရတာဒါဒီကိုဘယ်သူမှမခံချင်ပါဘူးဒီတော့ဒီဟာဒီကိုခံရတဲ့အခါမှာဘလို့တုံ့ပြန်ရမလဲဆိုတာကိုဒီကနေ့ကျွန်တော်ဝင်ခန့်ချင်ပါတယ်ကျွန်တော်ရဲ့ဓမ္မမိတ်ဆွေတွေရှိပါတယ်မိတ္တိနာမှာစာအောင်မြင်တို့ စာစံတူတို့စာတောင်းဖေးတို့သူတို့ရှိကြပါတယ်ကျွန်တော်မြစ်ချင်းမှာအမှုတော်ဆောင်ရင်းဆောင်ရင်းနဲ့ဆရာတပါးကကျွန်တော်ကိုလဲဆွဆွဲတယ်မြို့တိမြောင်းနဲ့ပြင်းပါတယ်ဆိုပြီးတော့ကျွန်တော်ကိုအကြည့်အကျယ်ဆွဆွဲပြီးတော့ကျွန်တော်လဲခံလိုက်ရတယ်ခင်ဗျားတို့ကအဲ့ဒါမျိုးကြုံဘူးတလားတော့မသိဘူးเนาะ ကျွန်တော်တို့ကျမ်းစာထဲမှာတော့ယောသကလည်းဖော်တိဖာမိမကသူ့ကိုမတရားဆွဆွဲပြီးတော့ကျွန်မကိုအရမကျင့်ပါတယ်ဆိုပြီးတော့ဆွဆွဲခံရဘူးပါတယ်ဒါပေမဲ့ဘယ်လိုတုံ့ပြန်တယ်လဲဒါကိုဒီနေ့ကျွန်တော်တို့စဉ်းစားစစ်ချင်ဖို့ဖြစ်ပါတယ်ကျွန်တော်တို့အခြားလူတွေအကြောင်းကိုမစဉ်းစားခင်မှာခရစ်တော်အကြောင်းကိုကျွန်တော်တို့အရင်စဉ်းစားရအောင် ခရစ်တော်ကလောကကိုသူကြွလာတယ်သူကြွလာတဲ့အခါမှာအောက်ပွေရာနမိတ်လက္ခဏာဒီသူလုပ်ပါတယ်နောက်ပြီးတော့သူညီကိုဒီလည်းရှိပါတယ်ကျွန်တော်တို့ရှင်မကုခရစ်ဝင်ကျမ်းထဲမှာကျွန်တော်တို့ကြည့်လို့ရှိရင်သူ့ရဲ့ညီကိုဒီပြောတာပြောဆိုတာကို तू ကခံရပါတယ်မာကုအခန်းကြီး6အငယ်3မှာဤမြတ်လောက်တော့တကူးများကိုအပေတို့ပြနိုင်သည်သူဒီလက်သမားမဟုတ်လောမာရိအီတာမဟုတ်လောမာရိတာမဟုတ်ဘူးလားယာကုယောသေယုဒရှိမုန်တို့ညီအကိုမဟုတ်လော သူ့နမမြတ်ဒီလေငါတို့နဲ့အနည်းပါးနိုင်နေကြဒီမဟုတ်လို့ဘုပြောဆိုလျက်စေတနာစိတ်ပြတ်ကြဤနော်ခရစ်တော်လောကကြွလာတဲ့ခမကျူတာလူမျိုးဒီကသူ့ကိုဝေဖန်တယ်ဒီလူကအောက်ပေါ်ရနမိတ်လက္ခဏာဒီအတလောက်ကြီးပြနိုင်တာဘယ်ကတကိုးရလဲဘယ်မှာပညာတင်တာလဲသူ့ညီကောင်မတော်မဒီကငါတို့နဲ့သူရှိတယ်မဟုတ်လားသူကလက်သမားပဲ
let the man talu da mo biao let the man we. So biro ma tu go biao su biro si de na biao jia le su da go juan lu tu ya. Hey, tu an ye gu di ga le ma biao de le su lo. Yong a kan chi kun ni an ye ti ni tong le ma. Juda lu do yi. ตะกะนี่ป่วยนี้ขันป่วยขันนี้ด้วยมีดอรุกะติปิ้วตออหมุโกตะเป้เมียดุดิมีเสิกจิงอ่ะอีย่ามาถั่วอยู่จุฑาปิโตจั่วบาจ่อซอเกติโกอโลชิดอตุเมดิกะมะทินชาตออาภิอะเบหมุโกเมมะปิ้วตอีหมุโกตินดิปิ้วเลยอีโลกะไนกุกุทินชะเปียบาหุมะยงดอจั่ว Yesu a suja yire. Adelo a obuya ni mele kena lo lo si titi popo lo sama. Cho cha on lo sama. So biro ma tuku majong lo. Tue nye ku di ga tuku we papiti ne surako chono lo tuya. Do kredo ga akanti kuni anye senye ma do Lusu wedo di koro ko acang piuye. O tete pichai. Acodo ka tu di turokang pi di huye dekang. Acodo ka turokang moho. Lumia ko lepia to tu. Pi di huye dekang. Soja yi de. Ha. Di luka be turokang pi male. Lumia ko. Le sa ne da. So biro ma. Weipane lu di si de. Iro chito nye koro. Dikini cenderu lokama atas ini cima belum beni ni apa kaya pulo teja dalam si de cenderu edopian tua babi Robert Townley cenderu aluti bare tikaroya seaji Robert Townley tu dia hobi bare cenderu muda sahli hare wah piola ini oh di luka alumui kusan ini de lo pio kaya de de Pintu apa yang disuruhile? Ah, di luka. Kau cuma makan saya bukan itu le, supiro. Ati tu tentari ka, wei pampian le. Adi do belum beni ni. Apa malu babu, supiro ma. Robot tol ni galai, apa bubarai. Cita ni kulo. Di kene kemajuan cito, piata pelabi suruhin. Ludi ka, wei pama, kaya ma, piti ma ro, luwa. เจ้าลงไม่ผิดบุอะกองลงอีแล้วเวผ่ามาเบอโซลงอีแล้วเวผ่ามาเบจนรุกองกองตรีทาบุโลบาเรเอ้อกูคันปิ้นเนี่ยสุยเนาะบ้ามาไม่ลุบเป็นเนี่ยหนีมาเบผิดมาอีรอคริสต์ก็โลกะกูจั่วล่ะเนี่ยคํามาลูดีก็ตุกูบาเปาะเลยสุรอ คงคันดีเนี่ยซาลาเต่าดาวตุลุตุยรออาซาจูเต่าจูลุตุลุเปลี่ยนเนี่ยจนเราเชื่อลูกค้าคือยังคันจีคนนี้อันเงี้ยต้องเสด็จมาอาจารย์มุกอาบาติจันโซฮันดีโมกุมซาสปีกุมเต่าเบลลาดีชิดอตินโลกะอีตูดีนัสโซเซโตตุบัดกาวสุจัยลูตาดี สาเต่าเลี้ยลาดีชิดอีตูดีสาจูโตตุสปีเต่าจูโตตุตุตปาอาคงคันโตตุโลนี่โซโตตุโลกูไม่พ้นโตตุบาตกาหูสูบยาใจยอห์นจ้าลาเรคมามาสามเต่าบูเปียอินเนใจก่อนไม่สาเรคมามีดูว่าสูสวยเดเรน่าสูสวยเดสูบุโรเปียวเดเรเอเยซูอาเปียวเรงาก้า ลูตากะโลกะกูเปลี่ยนจ้าละได้ขาจ้ารอซาปิรอตอกปิรออคูคาดีเนี่ยเมตตาพ่วยปิรอลาได้ขาจ้ารอเนี่ยเค้าเมียลูกอะสาจูโตตุอะตอกจูโตตุสุปิรอจนกูเค้าเมียลูกก็เปล่าเลยไม่รู้ละเตตอเลยเนี่ยปิญญะตยาดิมิมิตาสิติเมียโตดิแก่เยปิติจีเนี่ยลุอีหุไม่ดงอีคังเนี่ยต้องเสงงามา แต่เมื่อพยาตากะอพยลุบาร์เร่เนี่ยมิรุปิตินตุลุงงามหุบบาบูสุกรอคริโตกะตุตุลุกุเปียเปียวเร่
ဒီကနေ့ကျွန်တော်တို့ဘာလို့မလဲဖျားရှင်အတွက်လုပ်တဲ့အခါမှာဝေဖန်မဲ့လူဒီပစ်တင်မဲ့လူဒီကဲရဲမဲ့လူဒီပပလည်းမရှိဘူးကိုယ်မေတ္တာစုကနေလည်းဖြစ်နိုင်တယ်ကိုယ်ကတင်းတော်ကလည်းဖြစ်နိုင်တယ်ကိုယ်ညီကိုဒီထက်ကနေလည်းဖြစ်နိုင်တယ်အဲ့ဒါလို့တို့ဝေဖန်တဲ့အခါပစ်တင်တဲ့အခါကဲရဲတဲ့အခါမှာစိတ်ထဲမှာ မခါတီးပါနဲ့မနာကျင်ပါနဲ့အခုလည်းကျွန်တော်တရင်ကြားနေတယ်ကျွန်တော်တို့ချင်းတောင်မှာနိုင်ငံတကာကညီကူဒီစီကနေအလူငွေကောက်ပြီးတော့မှကော်ရတီအချခံရတဲ့လူကိုကျွေးဖို့မွေးဖို့ငွေဒီစူးဆောင်းတာအဲ့ဒါကိုတရားနဲ့တရားမချိန်ရလို့ပြစ်တင်နေကြတဲ့ဝေဖန်နေကြတဲ့ဆိုတဲ့တရင်ဒီလည်းကြားရတယ်အဲ့တော့ အဲ့ဒါလို့ကျွန်တော်တို့ခံရတဲ့အခါမှာကျွန်တော်တို့ဖဲကနေတတိထားမြတ်အရာကတို့ပစ်တင်တယ်လို့တို့ဝေဖန်တယ်လို့ကျွန်တော်ကတကယ်ဟုတ်သလားမဟုတ်ဘူးလားဆိုတာကိုယ့်အကိုစစ်စစ်ပါတို့ကကျွန်တော်ကိုငွေစားတယ်လို့ဝေဖန်တယ်တကယ်ကျွန်တော်စားလားမစားဘူးလားအဲ့ဒါကိုယ့်အကိုဝေဖန်ပါမစားဘူးဆိုရင် ဩတပတိကြည်လင်လင်နဲ့ဆက်လို့ပါစိတ်မပြတ်ပါနဲ့တချို့ကဘိမှန်တော်ဆောက်ဖို့အတွက်ပိုက်ဆံဒီကောက်တယ်ချို့တင်းတော်ဒီနောက်တော့အဲ့ဒီငွေကြိုင်နဲ့ဘန္တာသိမ့်ပြီပေါ့ခူးစားတဲ့လူတွေရှိတယ်တကယ်ခူးစားလားခူးစားတော့တင်းသူတင်းသားတွေကဝေဖန်ပြီသူကဘန္တာသိမ့်သူကအဲ့ဒီဘိမှန်တော်ဆောက်ဖို့အတွက်ငွေဘလောက်ဘလောက် သူကစားသွားပြီလို့အပြောခံရတဲ့လူတွေရှိတယ်။အဲ့တကယ်စားတယ်ဆိုရင်တော့ခင်ဗျအသက်တာပြုတ်ပြင်ပေါ့။ဘာမှမစားဘဲနဲ့အပြောခံရရင်တော့ဒီနေ့နဲ့ဩတပတ်ကြီးကြီးလေးလေးနဲ့ဖျားခိုင်းတာကိုဆက်လုပ်ပါ။စိတ်မပြတ်ပါနဲ့ဆက်လုပ်ပါ။ယောဟန်လည်းအပြောမလုပ်ဘူး။ ခရစ်တော်လည်းအပြောမလုပ်ဘူးသူတို့ကပါအပြည့်နာစားမှမရှိတဲ့လူတောင်မှအပြောခံရရင်ခင်များနဲ့ကျွန်တော်တို့အပြောခံရဖို့တော့တေချာတလောက်ရှိတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့အပြောခံရတဲ့အခါမှာဘာကြောင့်အပြောခံတာလဲမဿဲအခန်းကြီးငါအငယ် 30ဆနှစ်ကျွန်တော်ဖတ်ပြချင်ပါတယ်ဖြောင့်မချင်းတရားကြောင့်60ညစ်ဆက်ချင်းကိုခံရတော့သူတို့ဒီမင်္ဂလာရှိကြ၏အကြောင်းမူကားကောင်းကင်နိုင်ငံတော်ဒီထုတ်သူတို့၏နိုင်ငံဖြစ်၏ငါကြောင့်တင်တို့ကိုကဲ့ရဲ့ညစ်ဆက်၍မမှန်ဘဲလျက်အပိတကတင်ကြတော့ခါတင်တို့ဒီမင်္ဂလာရှိကြ၏ဝမ်းမြောက်ရှင်မြတ်ချင်းရှိကြလောအကြောင်းမူကားကောင်းကင်ဘုံ၌တင်တို့၏အကျိုးဒီကြီးလှပ်ပေ၏ တင်တို့ရှိကပေါ်ထွန်းတော်ပရိုဖက်တို့ကိုထုံနေသူဟိစက်ကြပြီတဲ့ခမရယေရှုခရစ်တော်ကြောင့်ခမရဲ့ဖြောင့်မတ်ခြင်းတရားကြောင့်အညစ်ဆက်ခံရတာပစ်တင်ခြင်းခံရတာကြဲ့ရက်ခံရရင်တော့တဲ့ဝမ်းမြောက်ပါတဲ့ဘာဖြစ်လို့လဲဆိုရင်ကောင်းကျင်မှာအကျိုးကြီးတယ်ရှိကပေါ်ထွန်းတဲ့ပရိုဖက်လက်ဒီလိုပဲ အပြောခံရတဲ့အညစ်ဆက်ခံရတဲ့အပြစ်တင်ခံရတဲ့ဒါကြောင့်ချစ်တော်ညီကိုတို့ဒီကနေ့ကျွန်တော်တို့ဖျားသားသမီးများချီးမွားခြင်းခံရတဲ့ခါလည်းရှိမယ်ကျွန်တော်တို့ဆုတ်ဖြတ်ခြင်းခံရတဲ့ခါလည်းရှိမယ်အဲ့ဒါလိုခံရတဲ့ခါခါတိုင်းမှာကိုယ့်ကိုယ်ကိုယ်စစ်ဆေးပါကိုယ့်ရဲ့ဩတပတ်စိတ်ကကြည်လင်နေတယ်တို့ပြောတယ်လို့ကျွန်တော်ကမဟုတ်ဘူး တို့ဆွဆွဲတယ်လို့ဝေဖန်တယ်လို့ပြစ်တင်တယ်လို့ကျွန်တော်မဟုတ်ဘူးဆိုရင်ဖျားဖက်ကိုလဲပြီးတော့ဖျားကိုကြည်ကျူးတော့ချီးမွမ်းပါဝမ်းမြောက်ခြင်းနဲ့ကြည်ကျူးတော့ချီးမွမ်းပါခင်ဗျားရဲ့အကျိုးဟာကြီးတယ်ဇာဆာမှာပြောပါတယ်ဒါကြောင့်ဒီကနေ့ကျွန်တော်တို့တမာတရီရှိဖို့လိုပါတယ်ကျွန်တော်တို့တယောက်မှအဲ့ဒီအပြောခံရခြင်းကနေမလွတ်ပါယောသာက
Potipa Mimaba Susu Ladia Kamali to a Pyama Chingo to a Mopopiao. Did I am a pianet of Abrani? Not to Tongyo de Tongyo Dora Kajaro Menata Yare Tong Mushima to Menata Yare Tong Jade to do Ame Pianpine Saro Unga Takayare Flaro Unga Pianulare. Now, do yota a chitane a kama. But in chiga imeme, bro, the titan nanga loma, she did. Ludiga loa, a net depe, piano muyaro. Ada ne flaro, a totriyare, oh, yota, tauma, she did. To go to no imegu, a net pian big head, so bro, pian co bro, to go pomachi, Ludia be in pitwa. That's how the great Kamea, Kanyare, Wepachin, Gaya Chin, Bitty, Socha Chinha. Kamea Pega, Mane de Suin, Womanevane. A Chitane Kama, A P Mango, Piaka Potolime. Jana, Totu Diausi Boma, Piacin Tadu, Gonti Biba, say, Amen.